แต่แล้วเลยเนี่ยจ่องเนี่ยนะงาไม่ปาบิ้วมะไม่ดีอะไรไม่ดีที่ก็แล้วไม่ชื่อกามาတော့โมเออยู่တော့ชี้ตู้เด้อะโหลอภิပြောราไม่ชื่อแฮฟวี่สัวติดาบ่ติดะกางาตะมีเลมาลงไหนบ่มะล่ะบ่เนาะโหยังซู้ยินน่ะบ่เนาะอันนี้รู้คิดเนี่ยไม่ตู่รอกูครับผิดเลยเป็ดเลยดาวอันนี้ตุ่ยเนี่ยอ่ะบ่เนาะผิดเลยเป็ดเลยมาฮะยีเด้อบ่เรา3ลิตรสุเป็ดไปเลยอันนั้นก็ตะแกอยู่พี่တော့แหละ3ลิตรเนี่ยเป็ดเปลี่ยนก้วยกวยล่ะก้วยนั่นแหละไม่หมูเนาะเจ้าจ๋าแล้วไม่หมูแม่มาแล้วไม่หมูตัวเราไอ้ลูกคิดอย่างเนี้ยขาจ้ะတော့โมโมเอกาเลโอจิติเตะเฉยมาปู่พี่รออเมยอตะเมยอเนี่ยน่ะจ่ายว่ะจ่ายว่ะพี่ไอ้เดซะนั้นด้วยอ่ะอารมณ์สู้อเมยแม่ๆเนี่ย9คู่9คู่ရှိอยู่เนาะไอ้เทมามาโหปฐมาวก็တော့ฮะไซมัยก้าวเนี่ยไซมัยก้าวเนี่ยเปาะแต่เมเมลูกเนี่ยอะคูโมโมเอมาหมาอันที่อ่ะลงว่าอมากันปี้ตัดဖြစ်သွားတယ်เอาตัวโหตุยตะเมยอะရှင်นี่เปาะเนาะอะရှင်เนี่ยโหမထင်ထားရလောက်အောင်ကိုရောင်းကောင်းနေတဲ့အတွက်ကြောင့်ကိုကိုနိုင်ကပရိသတ်ပြန်ဖြစ်ပြီးစီမျောပြီးတော့ကိုကလေးဟောရောင်းခံစားရတယ်ဒီကားမှာတော့ဝေဘနာသိပ်မကြားဘူးဝင်ကားတွေတော့ဆိုတော့ပြောတယ်ချီးကျူးတာပဲကြားလေအဲ့လိုချူတင်နေဆိုရင်တော့အမေကိုမခေါ်ရဲဘူးဘာလို့လဲဆိုတော့ငါချက်ထိုင်ကြည့်နေဆောင်းမွေးစစ်တယ်လို့ဆိုတော့ကိုတိ့မဆောင်တတ်တော့အဲ့ကြောင့်မလို့ဇလဲလဲလို့လည်းကြောက်နေရတယ်ငါမေးပါပြောမလဲမသိဘူးအဲ့လိုမကြည့်ဒီကောလည်းမရှိကားမှာတော့မိုးအေးတော့ချီးတူးတယ်အဲ့လိုပြည့်ပြောတာမရှိဘူးဟိုလိုအပ်ချက်လည်းမရှိဘူးထင်တယ်ပေါ့နော်ဒါအားလုံးမပြောခင်ပါမေးအရင်ပြောတာအဲ့ကြောင့်အမေကိုကြာမေးမေးတီဗီကြည့်ပြီးတော့ကဘေးနားအတန်တိတ်နေရပါတော့လည်းမသိဘူးအော်အဲ့လိုတက်ကြလိုက်တာမေးနဲ့ဟုတ်ပါအပိုင်းတစ်အပိုင်းတစ်တော့ดูจีเนี่ยไปเตะดูจีตลอดแม่จีพี่จ๋าตามพี่เดียวกันดูจีจ๋าบ่จ๋าแท้มาไอ้โหลสะแลตัวเองรอบทุกข์ไถ่ใหญ่တော့ดิโหไนท์ซีนนี่ไปจ๋าอ่ะกูอ่ะไม่จีผิดกูอเมเว้ยตองจ๋าไอ้โหลอาเปียกูเปลี่ยนๆจีอ่ะล่ะพี่มาเปียงเปียอ่ะพี่เปลี่ยนล่ะเปลี่ยนเปียวๆอ๋อเปลี่ยนเปียวๆอ๋อเบเดียมาบลูอ่ะบลูนี่ก้าวว่ะล่ะฮะตะเปียวฮะก้าวว่ะล่ะเบเดียมาบลูนี่ตัวอ่ะตัวฮู้ล่ะตัวเราไม่จีอ่ะเด้อูเอมูอยู่ตักซาเปี่ยวป้าพี่ซิ้นซ้วยนี่อันนี้ต้าแท้ซะเองเนาะအထွေရမှာပုံတအောင်မယ်အဲဒီကောလက်မရှိကားကြတော့အရှိရဇလန်းတွေ့နေဆိုလို့ဈာထဲမှာဟာနှစ်နှစ်တောင်ဟာသွားတာပေါ့နော်မရိုက်တာနှစ်နှစ်တောင်ဟာသွားတယ်နှစ်နှစ်နေမှာပြိတက်ရှိကိုပြန်ပေါ်လာတဲ့ကားလေးဖြစ်တယ်ပေါ့နော်အဲ့အတွက်ကိုပို့ပြီးတော့အားထည့်တာပေါ့ဒီပြီးတော့ကိုအရင်ရိုက်ချင်တဲ့ပုံစံမျိုးပေါ့နော်အရင်အဆိုရင်ကိုကအဲ့လိုပေါ့ပေါ့ပါပါလေးတွေဒရမာမဟုတ်ပဲအဲ့လို fancy လေးတွေပေါ့နော်အချစ်ဟိုပုံစံလေးအဲ့လိုလေးပဲရိုက်ရတာတယ်ဒီလိုမျိုးအိမ်နောင်ရေးဆက်ဆိုတာဟိုပြောနောင်ရတဲ့ကားမျိုးပေါ့နော်အဲ့ဒါမျိုးじゃကိုကိုယ်တိုင်လည်းအဲ့လိုကားတွေကြည့်ရတာကြိုက်တယ်အဲ့မှာမှာကိုကိုရံတေးဥဆောင်ခွင့်ရမယ်ဆိုတော့ဒီဆက်ကားကိုဆက်လက်ခံတဲ့ချိန်တည်းကကိုကအရင်အားထည့်တာပေါ့နော်ဟိုတကယ်ထွက်လာတဲ့ချိန်မှာလဲပြိတက်ရဲ့ဟို feedback ကိုလည်းအကောင်းဆုံးပဲကိုကကြားချင်တာအားကြောင့်တော်တော်လေးစူးစမ်းထားပေါ့မုံမိုးအေးရှိနေသေးတယ်ငိမ့်ချိုက်အေးကိုဘသူမှလက်ဖြားနေတော့ထိခွင့်မရှိဘူးဆိုတာဘလို့လေးမြင်မိလဲဆိုတော့ဟိုဘလို့ခေါ်မလဲ heavy ဆိုတာတိတာပေါ့တိတဲ့ကားငါသမီးလေးမှလုံနိုင်ပါမလားပေါ့နော်ဟိုအရန်စိုးရင်တာပေါ့နော်အရန်စိုးရင်ねအော်ဒါအမှန်တိုင်းပြောလို့ရှိရင်ကိုကလည်းအဲ့ဒီမှာကျမ်းမာရေးမကောင်းတာလည်းပါတယ်။နောက်လိုက်သွားရင်လည်းဟိုငါသမီးလေးလုံနိုင်ပါမလားလုံနိုင်မလားမလို့ဆိုစိတ်ကရှိနေရဆိုလို့ရှိရင်ပို့ပြီးတော့စိတ်ခံစားရမှာ။အဲကြောင့်မလိုက်ဘူးတိုင်းပဲလွတ်ပေးထားလိုက်တယ်။ပြန်လာရင်တော့လေဟိုပိုးပဲ့ဒဏ်ရာတွေနဲ့နွန်းဖတ်ပြီးတော့အဲ့ရမှာတိုင်းပြီးတော့သူခိုးပြီးစတိကုံမှာပြည့်ခွေးချလိုက်တာပဲ။မောလုံးလို့မိုးလင်းမို့ချုပ်ကိုမောနေတယ်။အဲသမီးရဲ့အလတ်တော် heavy ဖြစ်လာတော့ဖြစ်တယ်မေးတဲ့စိတ်ရမ်းပင်မရတဲ့တဲ့အကုန်တော်ကြတယ်တဲ့အရင်အားထည့်ရတယ်ပေါ့တာဝန်သိကြီးတယ်အမေတဲ့ကိုကအဲ့လောက်ပဲတည်ထားတာပေါ့နော်အဲဒါပေမဲ့တကယ်တမ်းထွက်လာလိုက်တော့မဟာတကယ်ကိုမူးတွေချိန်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 ဝါတာအမခံပဲဟိုတမိမပေါ့အကုန်လုံးတော်ကြတဲ့ခါကြတယ်ဖေးရပူတော်ပြောဦးမယ်ထင်တယ်ဘာလို့လဲဆိုတော့အရင်တည်းကအဲ့လိုလေဇလန်းတွေတခုခုလက်ခံပြီဆိုဖေးရအဲ့လိုမင်းသားဖြစ်ချင်တာလေငငယ်တည်းပြေဝါဒနာပါတာမင်းလည်းဖြစ်ချင်တော့အဲ့အဲ့ဒါလည်းပါမယ်ထင်တယ်ပြီးပြတ်သွေးပြီးတော့ဟိုဇလန်းတစ်ခုလက်ခံပြီးဆိုရင်ဇညွန်းစာုပ်တွေရတယ်ဆိုရင်ကိုကအနှုတ်များလို့မဖက်ဖြစ်ရင်ပြေရအရင်ဖတ်တာအာတစ်ကနေပြီးတော့30ဒီအဲ့လိုထိုင်ဖက်ဟုတ်တယ်ဟာပြီးတမီးဒီကားတော့မိုက်တယ်ဟဲ့အမမိုက်ရတော့မမိုက်ဘူးငါမကြိုက်ဘူးဒီကားတော့အဲ့ဒီကားတော့မိုက်တယ်ဟာဒီနားလေးဆိုဘယ်လိုလုပ်နိုင်နော်ဟဲ့ရှင်ပြီးတရုတ်ဆောင်မဲ့သူတွေကဘယ်သူတွေပါလဲအဲ့လိုမျိုးသူကတီချာမေးတာမေးပြီးလို့ရှိရင်အသေးစိတ်ရှူတင်ကြရတယ်တောက်ချောက်လိုက်ပြီးတော့ဟာမော်ဒန်ရှီကကြီးလိုက်ကင်မရာရှီကကြီးလိုက်အရင်အဲ့လိုလေရုပ်ရှင်မှာဝါဒနာပါတာအဖေကပြီးတော့အဲ့လိုကားတစ်ခုတက်လာပြီဆိုလို့ရှိရင်လေအဲချစ်တမလူလေးအကုန်လုံးဖုတ်ဆက်ပြီးလိုက်တော့တာတကယ်ကြီးနေဟေးငါသမီးကားလာနေပြီချစ်ချာအရင်ကုန်ယူတာတမီးကဆိုရင်လေဟိုမိတော့မိလိုက်တာပေါ့နော်စိုင်းမိုင်းကားလွှင့်တဲ့အချိန်မှာအပြနေတဲ့တောက်လျှောက်တော့အဖေကတောက်လျှောက်ကြည့်သွားတယ်ဇသိမ်းပိုင်းလွှင့်တဲ့နေမှာဆုံးသွားတာပေါ့နော်ဒါပေမဲ့ဇသိမ်းကဘလို့သိမ်းလဲဆိုတော့တိလိုက်တယ်ဘာလို့ဆိုတော့ရိုက်ခဲ့တဲ့ဒီအရှိရရိုက်ခဲ့တဲ့ဇလန်းတောက်လျှောက်ကတောက်လျှောက်ပါခဲ့တာပေါ့နော်ရှေ့လေးခုတော့အဖေပဲအဲ့လို
တော့ကျောင်းလိုက်ခဲ့ပြီးတာဆိုတော့အဲပြောပြအောင်ပဲပပလေအပမသေးခင်နှစ်ရက်အလိုလောက်မှာတမီးရဲ့နောက်ရိုက်မဲ့ဇာညုံးကိုသူထိုင်ဖတ်နေသေးတယ်ချက်တော့မှာထိုင်ဖတ်နေသေးတယ်ဖက်ပြီးတော့အော်တဲ့ပါတဲ့မိုးကောင်းကင်အိမ်မက်လောက်တော့မကြိုက်ဘူးတဲ့မကြိုက်ဘူးတဲ့အဲ့ကလေးကောင်ပါကြိုက်ကလေးကောင်ကြောထွက်စော်နေကပဲလေအဲ့ရတော့အဲ့လောက်မကြိုက်ဘူးတဲ့အရှိကတော့ကိုကြိုက်တယ်အဲ့လိုအဲ့တော့ငါတဲ့အဲ့ကောင်ကိုကြွရတိတ်တော့အားမရဘူးဟဲ့တဲ့အဲ့ချစ်တော့ဟဲ့ဘာမှနေပါလုံးနေရလဲဟိုချစ်တော်နဲ့မှလေကျမကြီးမကောင်းတဲ့ကြားကိုထိုင်ပြီးတော့ညာတွင်းချင်းညတနိုင်တနိုင်မှအဲ့ဇညုံးကိုဖတ်နေတာနောက်နေ့ကျတော့ပပဆုံးတာအဲ့အဲ့လိုမျိုးအဲ့လိုဝါသနာပါတယ်ပပအရင်အပေးတယ်အခုတော့တော့ရမ်းပြောမှာနော်ဟုတ်ရှိနေတော့ပြောပါလူနေရချိန်မှာပေါ့နော် comment တွေမှာရော messenger မှာရောအဲ့လိုလာပြောကြတာပေါ့နော်မမို့လို့ပဲသူတို့ဘောကအဲ့လိုဟဲ့သူတို့ပြောတာတွေနားထောင်သူတို့စာတွေဖတ်တဲ့အချိန်မှာမမို့အေးထက်ထောင်မှာစိုးတယ်အများကြီးပဲအဲ့လိုကြုံရတာဒီပြီးတော့ပတ်ဝန်းကျင်မှာလည်းအများကြီးကြုံရတယ်ပေါ့နော်ပြီးတော့အဲ့လိုလူငယ်တွေမှမဟုတ်ဘူးတချို့ဆိုရင်အိမ်တော်တက်အများကြီးကြာသွားပြီးတော့မှဟိုအသက်50 60လောက်ကြာတော့မှအိမ်တော်ကြီးဆူပြေးကြသူလည်းရှိအများကြီးပဲအကုန်နင်းငိုးဆုံးနေပေါ့နော်တချို့ငယ်ငယ်လေးနဲ့ကွဲလို့တချို့ကလည်းအသက်ကြီးတော့မှစိတ်တွေဆင်းရဲတာပေါ့နော်အဲ့လိုမျိုးတွေလည်းတွေ့ရတော့ဘာပဲလို့ငယ်တယ်ငယ်တော့လည်းငယ်တဲ့ပြဿနာကြီးတော့လည်းကြီးတဲ့ပြဿနာဆိုတော့ငါယောက်ျားမျိုးတော့ကောင်းမလားမသိဘူးပေါ့နော်ချစ်တော့ချစ်ချင်လဲဒါပေမဲ့ယောက်ျားတော့မလို့ချင်တော့ရိုက်ပြီးတာစိတ်ခင်ချင်အဲ့လိုပြေသွားအော်ဒါရောမဟုတ်ဆိုတော့အရင်ကပို့ပြောမယ်ခင်ဗျာအဖေဆိုအခုခေတ်အနေထားနဲ့ပြန်ကြည့်ရင်ဟိုအနေတို့ခေတ်နဲ့မတူတော့ဘူးဖြစ်လွယ်ပြက်လွယ်ဒါကိုအနေတွေ့နေရတာပေါ့နော်ဖြစ်လွယ်ပြက်လွယ်မှာဟာရည်တဲ့ဘွားတော့၃လလောက်ဆိုပြက်ပြီလေအနာတို့ကတကယ်ယူပြီးတော့လေ၃လလောက်နဲ့ပြက်ပြန်ကွဲရင်ကွဲတာကွဲလို့လည်းမမှုဘူးနော်ယောက်ျားလည်းမမှုမိန်းမလည်းမမှုဘူးတို့ရောအဲ့လိုခေတ်ရောက်နေခါကြတော့မမွေးကားလေးကိုကြည့်လိုက်တဲ့အချိန်မှာပို့ပြီးတော့အမေရောတမေရောနေတော့ကြောက်သွားတာအဲ့ဒါကဘာပြောလို့ရလဲ။တဲတော့လို့ရတယ်။သူကလည်းမြန်မာပုံခံစားရတယ်ဆိုတာ။အဲ့ဒီကကြောက်တယ်။ခံစားရတယ်ဒီလိုပါကွာ။အမေကကြောက်ရမ်းချစ်တဲ့လူကချစ်တတ်တာ။နုညံ့တာ။အဲ့ဒီကနှလုံးသားနုညံ့တာ။ငွေလည်းချစ်တယ်၊ခွေးလေးတွေလည်းချစ်တယ်။အကုန်လုံးလေးချစ်တာ။ချစ်တာ။တကယ်ချင်းနေဆိုလည်းချစ်တယ်။ချစ်တယ်။ပြီးတော့အဲ့လိုကိုကကြီးသားထားရယ်ဆိုလည်းကြီးသားတားတယောက်လိုပဲပေါ့နော်။အဲ့လိုမျိုးချစ်လိုက်တာပဲ။အဲ့လိုမျိုးဆိုတော့အဲ့ဒါအမေကတခုဆိုစိတ်ရမ်းမနစ်နဲ့ရာရာမတိမြဲဘူးပေါ့နော်တရားသဘောရအဲ့ဒါတရားပြန်ဟောရတာအရင်အဲ့လိုလူတယောက်ကိုဟိုဂျုံလဲရမ်းယုံလွယ်တယ်အမေကချစ်တာချစ်လဲချစ်တတ်တယ်အဲ့ဒါတော့ကိုကိုတွေကလူငယ်ချင်းချင်းအဆင်မပြေလို့တခုခုဖြစ်တယ်ဆိုရင်တော့ဒါတွေကလည်းစင်မပြေဘူးစိတ်ကအဲ့လိုမစားနိုင်မတောက်နိုင်ဖြစ်တာကိုကလိုက်ပြန်ပြေးပေးနေတာကိုကပြန်ပြေးပေးတဲ့ဂျာကာမှအဆင်မပြေတော့ဘူးဆိုရင်အဲ့မှာကိုကရက်ခံတာပါသမီးအေးစေးပဲနည်းတော့ကွဲတယ်ဆိုမဲ့မအေးရက်တိတ်တိတ်တာလုံးနဲ့အလုံးအောင်လဲသွားတာလဲပြီးတော့သမီးရဲ့၃ရက်၄ရက်လောက်မစားနိုင်တော့ဘူးနဲ့မျက်ရည်ကျတယ်အဲ့ဟိုနားသွားတယ်ပြေးတယ်မျက်ရည်ကျတယ်နားသွားအဲ့လိုမျိုးဖြစ်တယ်အဲ့မကောင်းဘူးမကောင်းဘူးအဲ့ဒါပြင်ရမှာပေါ့နော်လူငယ်ဖြစ်တာလဲပါပြောကိုကကဲကဲချင်းဖြစ်တာလဲပါတယ်သူပြီးတော့ဟိုချစ်ရင်လည်းကိုကအဆန်းကုန်ချစ်တယ်အရင်လည်းအနစ်နာခံတဲ့တည်းမှာပါဒါပေမဲ့တကယ်တမ်းကို့ပေါ်မကောင်းတော့ဘူးဆိုတာသိတဲ့ဒီနေ့ပြောရအောင်ကိုချင်းတက်ခံတာသိတဲ့ဒီနေ့ပေါ့နော်အဲပြီးတော့အဲ့လိုဘလို့တစ်ခါကျရတော့ချစ်တော့ချစ်တယ်ဒါပေမဲ့ဟိုတယောက်နဲ့တယောက်စိတ်နေစိတ်ထားကြီးရဘလို့မှလက်ခံနိုင်တာမရှိတာဒါပေမဲ့အချိန်ကုန်ခံပြီးရှေ့မဆက်ဘူးပေါ့နော်အဲ့လိုအချိန်နေမျိုးဆိုရင်တော့ဘလောက်ချစ်ချင်ကိုအသက်ကွက်ထားလိုက်တယ်အဲ့လိုမျိုးအဓိကကတော့ဟိုပါပေါ့တမီးလေးကိုအဓိကဘူးချစ်တယ်အေးတမီးလေးကိုချစ်ခဲ့အဲတော့တဲ့အဲမမမမမတမီအဲ့ဒါတော့မှားတယ်ဟဲ့တမီးကြိုက်တာဒုတိယသူချစ်တာပထမသူချစ်တာပထမတမီးကြိုက်တာဒုတိယအဲ့တော့မေးကြီးပဲချစ်လို့မရဘူးတမီးကချစ်ရမယ်အမေအမေနဲ့မဆိုင်အဲ့ဒါတော့အမေနဲ့မဆိုင်ဟိုဘက်ကချစ်တာဟိုဘက်ကအမျိုးသားတမီးကိုချစ်တာသူချစ်ပေါ့သူချစ်ကဖြစ်ရမှာသူချစ်ဖြစ်ရမှာသူချစ်ကပထမပြီးတော့တမီးရတဲ့သူ့ကိုချစ်ရမယ်အဲအဲ့ဒုတိယအဲ့နှစ်ခုအစဉ်ပြေပြီဆိုရင်ဒါโอเคပြီโอเคအဲ့ဒါโอเคတယ်เนาะအဲ့ဒါကိုပြောတာပါဒါဒါဘယ်ရောက်တာသူချစ်ဆိုတဲ့သူချစ်တော့ဟုတ်တာဗောသူချစ်ကိုဝင်ရမှာကြီးတယ်ကတော့အဲ့လိုပဲဗောဘာလို့အဲ့အမှန်နဲ့လေကိုကကြီးပဲချစ်နေရမယ်ဆိုတာပြင်မဲ့တယ်လေဟုတ်တယ်အသေးလေးကွဲမှာအဲ့ဒါအစဉ်ပြေဘူးဟုတ်ကဲ့ပါဟုတ်အခုဒီဇလန်းတွဲဟိုဒီမကဘောเนาะအပြင်က live တွေပေါ့တကယ်ပူကြပြုခင်တော့အေးမြင့်ညောင်ဒီသားမိတွေအမေတီရောချစ်တယ်ပြီးတော့မောင်လေးတွေကိုလည်းချစ်ပေးကြတယ်ပေါ့เนาะပရိသတ်တွေပြီးတော့ဟိုကို့ချစ်တဲ့အတွက်ကို့အရာခွေးလေးတွေကိုချစ်တယ်ပရိသတ်တွေကလေအဲ့အတွက်လည်းဝမ်းသာတယ်ပေါ့เนาะအဲ့လိုတမိသားစုလုံးကိုချစ်ပေးကြတဲ့အတွက်တကယ်ကျေးဇူးတင်ပါတယ်လို့ဟုတ်ဟုတ်ကဲ့ပါရှင်အခုတမိပြောသလိုပဲပေါ့เนาะဟိုတမိကိုချစ်တဲ့အတွက်ကြောင့်တမိသားစုလုံးတလေးဆန်လေးပါမကြံတယောက်ကျေးဇူးကိုလိုက်ပြီးတော့အားပေးတဲ့အင်းတမီးရဲ့ပေးတတ်ကြီးကိုပေါ့နော်အားလုံးကျေးဇူးပါ
ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်။